Hello မိတ်ဆွေများဒီနေ့ကျွန်ုပ်တို့ပနာနာအာကူကွာနဲ့မီကာရီပြုလုပ်ပြီးပြသပါမည်ဒါကြောင့်တင်ကြည့်နေသောအရာအလုံးသည်ပနာနာအာကူလေးဟုခေါ်ဆိုပါသည်ထို့ကြောင့်ရင်းတို့၏အာကူများကိုအစားအစာပြုလုပ်ပြီးစားသုံးလျင်အရန်အရသာရှိသည်ထို့အပြင်ညင်းတွင်ကျန်းမာရေးအကျိုးကျေးဇူးများအများကြီးရှိသည်ယခုတင်ကြည့်နေသောအရာအလုံးသည်တီးများကိုစိုက်ပြီးရရှိခဲ့ခြင်းမဟုတ်ပါမိုးရသည်စတင်လာသည်နှင့်လယ်သမားများသည်ရင်းကိုတဘာဝအတိုင်းညီမရရှိနေသည်ထို့ကြောင့်တင်းသည်အထူးကျန်းမာရေးရှာတိတိဟုဆိုနိုင်ပါသည်အထူးသဖြင့်အမျိုးမျိုးသော project များသို့မဟုတ်အရာများကိုအသုံးပြုရန်လိုအပ်ခြင်းမရှိပါလယ်သမားများသည်အများအပြားသုံးစားသည့်အာဟာရပြုလုပ်၍စားကြသည်ဒီနေ့ဒီဗီဒီယိုတွင်သင်တို့ကိုဗင်းကိုဘယ်လိုပြုလုပ်ရမည်ကိုပြသရန်စ조사မည် Whatဤကောယာနီကိုကျွန်ုပ်တို့၏အကြီးအကဲစန်ဂျီဝနီဟုခေါ်ဆိုကြသည်စန်ဂျီဝနီဆိုသည်မှာကျွန်ုပ်တို့၏ဘာသာရပ်တွင်တည်ဆုံးခဲ့သောအရာကိုပြန်လည်အသက်ရှင်စေသည်ဟုအတိတ်ပဲရသည်ကင်းသည်ကျွန်ုပ်တို့၏ရုပ်ခွဲတွင်မြည်သည့်တဒနာများရှိပါကလည်းအလုံးလုံးနေသည့်အမျိုးမျိုးသောယောဂများကိုကာကွယ်ပေးသည်အတိတ်ကိုကြည့်နေကြပါစို့အာကာသသမားများသည့်အားလုံးကိုလှုပ်ဆောင်ခဲ့ကြသည်ထို့ကြောင့်ဒီနေ့မှာအချိန်တွေမဆိုကော်နီမုံများပြုလုပ်ပြီးဤဗီဒီယိုတွင်တင်တို့ကိုပြသမည်ညင်တို့၏အကျိုးအကြောင်းကိုမိသူမဆိုမသိကြပါလယ်သမားများအတွက်အများအပြားမသိကြပါဒါပေမဲ့ကင်းသည်ကျမရေးအတွက်အထူးတင်ရော်သည်စန်ဂျီဝနီအဖြစ်လှုပ်ဆောင်နေသည်ဟုကျွန်ုပ်တို့၏အကြီးအကဲများကပြောကြသည်ထို့အပြင်တင်တို့ထဲမှမိသူမဆိုဗီဒီယိုကိုကြည့်ခဲ့ပါကဈေးကွက်တွင်မြည်သည့်နေရာတွေမဆိုရရှိပါကဤကော်နီမုံကိုဝယ်ယူပြီးအိမ်တို့ယူဆောင်လာ၍အစားအစာပြုလုပ်နိုင်ပါသည်ဤယာမတင်ဤကျမ်းမာရေးသည်တင့်ညော်သည်ဟုပြီးပြီးသို့မဟုတ်စုကမရှိပါပြီးပြီးဒုတိယကျမ်းမာရေးအစားအစာဖြစ်သည်6 အနုကျမ်းမာရေးအတွက်အရေးပါသောကျမ်းမာရေးအစားအစာသည်စင်ကြယ်သောပုတုရဲ့ညွန့်ညွတ်ခဲ့ပြီးအထာစင်ကြယ်သောအချိန်ကာလမှစတင်ခဲ့သည်မိတ်ဆွေများသည်အထူးသဖြင့်အထူးတင်ရော်သည် chorus အားလုံးသဘာဝအတိုင်းညီတီစေဝါများမပါဘဲကြောင်းလဲနိုင်သည်စက်သားစားရင်သို့မဟုတ်ခင်း၏အနီးတွင်ညီတီအိကများအလုံးမလုံးပါလက်ထောက်မဖြစ်ပါပြီးမရှိဘဲအထူးကျမ်းမာရေးရှိနေပါသည်ယင်းသည်အဖွဲ့အစည်းဖြစ်သည်Osteowickအနေရကြီးပါအနေရရှိခဲ့သတိထားပါအနေရကနေလွတ်မြောက်ဖို့နင်ဘယ်မှာရှိရင်နင်ဘယ်နီယာပကာယာကိုတယ်လူကူခေါ်ဆိုသည်တချမီယာတီနေပါတူဒီမတက်တဲ့အလင်ကအလာအလိုက်တာများပြောသည်စီစိတ်မြစ်ချစ်ဘာကြီးအရသာရှိတော်စီအစိမ့်ကြီးချစ်ပါ၏အရသာရှိတော်စီအစိမ့်ကြီးချစ်ပါ၏လောက်ကိုနိုင်ကဖန်ဒရောတလအချိန်မကုန်နေသေးပါပူယောပနာနာအာကူကွာတာရီဘဲနင်းငယ်အာလူထည့်ထားသည်နရီရဲ့အင်းစတင်ပါအချိန်နွန်သွားပါလိမ့်မယ်စားစာကအထူးတစ်ဖြစ်ဆက်လိုက်
အုံမျိုးကိုအရသာရှိစေတဲ့အာဟာရဖြစ်ပါတယ် ဒီနေ့ကျွန်ုပ်တို့၏တစ်တော်တွင်တဘာဝစိုက်ပျိုးထားသောပနာနာအာကူဖြင့်တင်တို့ကိုလည်းပြုလုပ်ပြီးပြသခဲ့ပါသည်။ယင်းအာကူများကိုစားသုံးခြင်းဖြင့်ကျွန်ုပ်တို့တွင်တင့်လျော်သောကျန်းမာရေးအကျိုးရှိသည့်တင်းတွင်အာဟာရတန်ဖိုးများရှိကြောင်းမသိသောကြောင့်အများစုသည်ဘင်းကိုမစားကြပါ။ယင်းအာကူကိုကျွန်ုပ်တို့၏စံဂျီဝနီဟုခေါ်ကြသည်။စံဂျီဝနီဆိုသည်မှာတေဆုံသွားသောအရာကိုပြန်လည်အသက်ရှင်စေခြင်းဖြစ်သည်။ယင်းအာကူများကိုစားသုံးခြင်းဖြင့်ကျွန်ုပ်တို့၏ကိုယ်ခန္ဓာတွင်တေဆုံသွားသောအဖွဲ့အစည်းကိုပြန်လည်အသက်ရှင်စေနိုင်သည့်ယင်းအကြောင်းအရာအတွက်သိပ္ပံများစွာရှိပါသည်။ကုတေသနာများလည်းပြုလုပ်ခဲ့သည့်လိုလျင်တင်သည် Google တွင်ရှာဖွေရန်စူးစမ်းနိုင်သည်တင်၏အမြင်ကိုအောက်တွင်မှတ်ချက်ပေးပါဤဗီဒီယိုသည်တင်ကိုဘယ်လိုခံစားရသလဲဆိုတာကျွန်ုပ်အားပြောပြပါထို့ပြင်ဤဗီဒီယိုကိုလိုက်နှိပ်ပါမျှဝေပါတင်လိုလျင်အောက်တွင်ကျွန်ုပ်တို့၏ WhatsApp နံပါတ်ကိုပေးမည်ဖြစ်ပြီးယင်းတို့ message ချပေးပါဤအာကူကွာကိုအထူးစိုက်ပျိုးရန်လိုအပ်ခြင်းမရှိပါယင်းသည်တဘာဝအတိုင်းမိုးရသည်တွင်ကြာရောက်ပါသည်မိုးရသည်တွင်လယ်သမားများသည်မြေကိုဖျက်ပြီးနောက်ယင်းသည်ရောက်လာခြင်းစတင်မည်အင်းအတွက်ဘလို့ပိုးမွှားဆေးများကိုလည်းခလီးများအသုံးပြုရန်လိုအပ်ခြင်းမရှိပါတဘာဝအတိုင်းပဲဖြစ်ပါတယ်ကျွန်ုပ်တို့ငယ်စဉ်ကကျွန်ုပ်တို့၏အကြီးအမှုများသည်ဤအာကူကိုအများကြီးစားကြသည်ယခုအခါမှာမြေတူမြမစားတော့ပါလင်းတွင်အစားတောက်အတွက်အထူးသဖြင့်အာဟာရတန်ဖိုးများစွာရှိပြီးအရသာလည်းအထူးကောင်းမွန်သည်ဤဗီဒီယိုကိုပြုလုပ်ရန်အဓိကအကြောင်းရင်းမှာအထူးသဖြင့်ဤအာကူအတွက်လယ်သမားများသည်အများပြားမသိကြပါလယ်သမားများသည်ဤအချက်ကိုသိလာပါကဈေးကွက်သို့ယူလာပြီးရောင်းချမည်ဖြစ်သောကြောင့်အားလုံးအတွက်ရရှိနိုင်မည်ဖြစ်သည့်တင်သည်ဤဗီဒီယိုကိုကြည့်ရင်တင်ဤနိုင်ငံကိုမှတ်ချက်ပေးပါကကျွန်ုပ်တို့သည်အထူးပျော်ရွှင်မည်ဖြစ်သည်